အားလုံးပဲမင်္ဂလာပါ Pizza AutoCAD Solution Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဒီဗီဒီယိုလေးမှာပြောပြပေးမှာတော့ဒီ AutoCAD ကိုဆွဲနေနေပေါ့နော်ပြန်ထွက်သွားပြီးတော့မှဒီ AutoCAD ဒီ error report လေး message လေးပေါ့နော်ကြားလာတဲ့ဟာကိုဘယ်လိုဖြေရှင်းရမလဲဆိုတဲ့ဟာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးမစခင် channel လေးကို subscribe လုပ်ရသေးဆိုရင် subscribe လုပ်ပေးသွားပါဦးနောက်အသစ်တင်မဲ့ဗီဒီယိုဖိုင်လေးတွေကိုလည်းမလွတ်တမ်းကြည့်နိုင်အောင်လို့ notification လေးကိုလည်းနှိပ်သွားဖို့မမေ့ပါနဲ့ဦးနော် Okay အဲ့ဆိုစလိုက်ကြရအောင်ဒီဥဆုံးဒီ first option အနေနဲ့ကဒီ computer လေးကိုအရင်ဆုံး restart လုပ်ကြည့်လိုက်ပါတော့ restart လုပ်ပြီးသွားလို့လည်းအဆင်မပြေသေးဘူးဆိုရင် second option အနေနဲ့ကြတော့ဒီ window key နဲ့ဒီ R နဲ့ကိုတွဲနှိပ်ပြီးတော့မှဒီလို run box လေးကြာလာတဲ့အချိန်ကြာလို့ရှိရင်ဒီနားလေးမှာ percentage percentage ဆိုပြီးတော့မှအဲ့လိုလေးရေးပြီးတော့မှ okay ဆိုပြီးတော့မှနှိပ်ပြီးလိုက်မှာပေါ့နော်ဒါရင်ဒီလိုမျိုးလေးကြာလာရင်ဒီ app data ထဲကနေမှဒီ local ကိုရွေးပြလိုက်ပါပါเนาะဒီ local ထဲမှာဒီ AutoDesk ဆိုတဲ့ဟာလေးကိုဆက်ရွေးပြလိုက်မယ် AutoDesk ထဲမှာ AutoCAD ဆက်သွားမှာပေါ့เนาะ AutoCAD ထဲမှာဒီ23ပေါ့အဲ့ဒါလေးကိုရွေးမယ်ဒီထဲကိုဆက်ဝင်မယ်ပြီးတော့လို့ရှိရင်ဒီနေရာမှာ graphic cache ဆိုတဲ့ဟာလေးပေါ့เนาะအဲ့ဒီ folder လေးကိုဝင်ပြီးတော့မှဒီမှာတော့ဘာ error မှမရှိဘူးဘာမှမရှိဘူးပေါ့เนาะတကယ်လို့ဒီထဲမှာဒီ graphic cache လေးတွေရှိရဆိုလို့ရှိရင်အဲ့ဒါလေးတွေအကုန်လုံး select လုပ်ပြီးတော့မှ delete လုပ်ပေးလိုက်ရမှာပေါ့เนาะအဲ့လိုလေး delete လုပ်ပြီးသွားပြီလို့ရှိရင်ဒီ AutoCAD လေးကိုပြန်ဖွင့်ကြည့်လိုက်မှာပေါ့နော်ဒီမှာက AutoCAD ကိုစဖွင့်ခြင်းမှာပေါ့နော် start up dialog box လေးပေါ့နော်အဲ့လိုမျိုးလေးကြာချင်တယ်ဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာလေးကိုလည်း video file လေးတစ်ခုလုပ်ထားပေးရရှိပါတယ်အဲ့ video လေးရဲ့ link ကိုလည်းဒီ video ရဲ့ description ထဲမှာထည့်ထားပေးပါတယ်ဒီလိုလေးလုပ်ကြည့်လို့အဆင်မပြေသေးဘူးဆိုလို့ရှိရင်เนาะနောက်တနေ့နေနဲ့ကတော့ဒီ AutoCAD setting ကိုပေါ့เนาะ reset default setting အတိုင်း reset ပြန်လုပ်ကြည့်လိုက်လို့ရပါတယ်reset လုပ်နည်းလေးကို video file လေးတစ်ခုလုပ်ထားပေးရရှိပါတယ်အဲ့ဒီ video ရဲ့ link လေးကိုဒီ video ရဲ့အောက်ကဒီ description ထဲမှာထည့်ထားပေးပါတယ်အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဗီဒီယိုလေးကိုဆုံးထိကြည့်ပြီးလို့ကျေးဇူးတင်ပါတယ် AutoCAD နဲ့ပတ်သက်ပြီးတခြားသိချင်တာလေးတွေရှိရဆိုရင်လည်း comment မှာမေးသွားလို့ရပါတယ်အားလုံးပဲတာယာပျော်ရွှင်တဲ့နေ့လေးတစ်နေ့ဖြစ်ပါစေ။